ဒီနေ့ခေတ်မှာ startup website တစ်ခုတည်ဆောက်ဖို့ဆိုတာတကယ်ကိုစိန်ခေါ်မှုတစ်ခုပါပဲကိုယ့်ရဲ့ idea ကောင်းတွေကိုဘလို့အကောင်းဆုံးပြသရမလဲဆိုတာမိတ်ဆွေစဉ်းစားနေမိမှာပါဒီနေရာမှာ Instacart ရဲ့ပထမဆုံးဒီဇိုင်နာဖြစ်သူ Zain Ali ရဲ့အတွေ့အကြုံကအများကြီးအထောက်အကူဖြစ်ပါလိမ့်မယ် Zain Ali က startup website တွေကိုအသေးစိတ်ပြန်လည်သုံးသပ်ပေးခဲ့တာသူဟာ Instacart လို့အောင်မြင်တဲ့ company တစ်ခုရဲ့ပထမဆုံးဒီဇိုင်နာတူဖြစ်ပါတယ်ဒါကြောင့်သူ့ရဲ့အမြင်တွေသူ့ရဲ့အတွေ့အခွေတွေဟာတန်ဖိုးရှိလာပါတယ်ပထမဆုံးဖြစ် Hokali ဆိုတဲ့ website ကို Zain Ali ကကြည့်ရအောင်ပါသူကဒီ website ရဲ့အသွင်အဖြစ်နဲ့အသုံးယူရလွယ်ကူမှုအပေါ်မှာအဓိကထားပြီးတုံ့တက်ထဲပါတယ် website တစ်ခုရဲ့ပထမဆုံးဆွဲဆောင်မှုကဘလောက်အရေးကြီးလဲဆိုတာကိုသူကပြောပြပါတယ် Hokali ရဲ့ design မှာအားတာချက်တွေဘာတွေရှိလဲဆိုတာဘယ်အချက်တွေကိုတော့ပြင်ဆင်သင့်လဲဆိုတာ Zain Ali ကရှင်းပြခဲ့ပါတယ်ဒီလိုတင်းငယ်တဲ့အသေးစိတ်ချက်လက်တွေကအသုံးပြုသူကိုဘယ်လိုမျိုးတက်ရောက်မှုရှိလဲဆိုတာသူကဖော်ပြပါတယ်အဲ့ဒီကနေနောက်ထပ် website တစ်ခုဖြစ်တဲ့ Requestly စီကိုဆက်သွားပါမယ် Requestly website ကနီးပညာပိုင်းဆိုင်ရာဝန်ဆောင်မှုတွေကိုပေးတဲ့ website ဖြစ်ပါတယ် Zain Ali ကဒီလိုဝန်ဆောင်မှုပေးတဲ့ website တွေမှာအချက်လက်တွေကိုဘယ်လိုရှင်းရှင်းလင်းလင်းတင်ပြရမယ်ဆိုတာကိုသုံးသပ်ပေးခဲ့ပါတယ်အသုံးပြုသူတွေအတွက်အမှန်တကယ်လိုအပ်တာကိုဘယ်လိုပြသရမလဲဆိုတာကအဓိကကြပါတယ် Requestly မှာရှင်းလင်းပြသတဲ့ design ပုံစံကအသုံးပြုသူတွေနားလည်လွယ်ဖို့ဘလောက်အရေးပါလဲဆိုတာကို Zain Ali ကမိမောင်းထိုးပြခဲ့ပါတယ်အချက်အလက်များစွာကြားကနေတရင်ချက်လက်ကိုဘလို့အကျိုးရှိပေးနိုင်မလဲဆိုတာကစိတ်ဝင်စားဖို့ကောင်းပါတယ်ဒီလိုအချက်တွေကို Varden မှာရောဘလို့မျိုးတွေ့ရမလဲဆိုတာကြည့်ရအောင် Varden ဆိုတာပတ်ဝန်းကျင်ထိန်းသိမ်းရေးနဲ့ဆက်ဆက်တဲ့ website တစ်ခုပါ Zain Ali ကဒီလိုရည်ရွယ်ချက်ရှိတဲ့ website တွေမှာ design ကဘလို့မျိုးအဓိကကြတယ်ဆိုတာကိုပြောပြခဲ့ပါတယ်သူတို့ရဲ့ message ကိုပရိသတ်စီဘလို့ထိထိရောက်ရောက်ပို့ဆောင်နိုင်မလဲဆိုတာကိုသုံးသပ်ထည့်ပါတယ် Verdant website ကပတ်ဝန်းကျင်အသီးစိတ်ကိုနှိုးချစေပြီးအသုံးပြုသူတွေရဲ့စိတ်ခံစားမှုနဲ့ဆက်သွယ်နိုင်အောင်ဘယ်လို design လုပ်ထားလဲဆိုတာကို Zain Ali ကထောက်ပြခဲ့ပါတယ်ဒီအချက်တွေက website ရဲ့ရည်ရွယ်ချက်ကိုပိုပြီးထင်ရှားစေပါတယ်ဒီသုံးသပ်ချက်တွေကနေဘာအနှစ်ချုပ်ရမလဲဆိုတာသိရမှာပါ Instacart ရဲ့ပထမဆုံးဒီဇိုင်နာ Zain Ali ရဲ့ website သုံးသပ်ချက်တွေကနေမိတ်ဆွေဟာအောင်မြင်တဲ့ startup website တစ်ခုမှာဘာတွေလိုအပ်လဲဆိုတာကိုတွေ့မြင်ခဲ့ရပါလိမ့်မယ်ရှင်းလင်းမှုအသုံးပြုရလွယ်ကူမှုနဲ့ရည်ရွယ်ချက်ကိုထိထိရောက်ရောက်တင်ပြနိုင်မှုတို့ကအဓိကပါပဲဒီလိုမျိုးနဲ့နဲတဲ့အမြင်တွေကိုရှာဖွေနေတဲ့သူတွေအတွက်ဒီလိုပုံစံတူအသိပညာတွေကနောက်ထပ်အခွင့်အလမ်းတွေကိုဖွင့်ပေးနိုင်ပါတယ်